ကိုဗစ်နရီကရောကောင်အောင်ယာယီပိတ်ထားတဲ့ရန်နာဘုံတတိယဆန်ဥယျာဉ်ကိုအလုံးသမားကြီးဝင်းကြီးဌာနကညွှန်ကြားထားတာတွေနဲ့အညီပြင်ဆင်ထားပြီးလာရောက်စစ်ဆေးဖို့အတွက်တင်ပြထားပြီးတိုင်းပြည်ရဲ့အဆိုးရွားကိုလည်းပြန်လည်ဖွင့်လှစ်တင်ပြသွားမှာဖြစ်တယ်လို့သိရပါတယ်။ကျွန်တော်တို့ကအစိုးရကပြောသလိုပေါ့လေအာဥယျာဉ်ပိတ်ထားတဲ့အတွက်အာဝင်ငွေရတော့မရှိတော့ဘူးပေါ့နော်ဝင်ငွေရတော့မရှိတဲ့အပေါ်မှာကျွန်တော်တို့ကတော့အခုပြန်လည်ဖွင့်ဖို့အတွဲအားလုံးဒီပြင်ဆင်ထားပြီးပြီနော်တက္ကသိုလ်လူတွေဝင်လာရင် ကိုဗစ်ကလာဖြစ်တဲ့အတွက်ကိုဗစ်ကလာဖြစ်တဲ့အတွက်အန္တရာယ်မရှိအောင်တောင်းတရောက်ကုသမှုရှိအောင်ကျွန်တော်တို့အဆောင်နာပြောတဲ့ကျွန်တော်တို့အမေနဲ့ညွန်ကြားရက်တည်းလို့အလုံးသမဝန်ကြီးဌာနကနေထုတ်ပြန်လာတဲ့အားဒီပေါ်မှာကျွန်တော်တို့အားလုံးကင်ဆင်ထားပြီးသားပြီကျွန်တော်တို့ပြန်လဲဖွင့်ငွေကိုလည်းကျွန်တော်တို့စတင်ထားပါဗါးရောက်ဆေးဆီပြီးလို့ပြန်လဲဖွင့်ငွေပေးဖို့စတင်ထားတယ်ကျွန်တော်တို့တို့อยู่အာကျွန်တော်ထင်တော့ကျွန်တော်ဒီ6လပိုင်းကောင်နဲ့9လပိုင်းအတွင်းထဲမှာပြန်လဲဖွင့်ဖို့အမေခွင့်ပြုမင်ရရှိမှလည်းကျွန်တော်တို့ထင်ပါတယ်ဗျာ တိဆန်ဦးရင်ကိုလာအောက်သူတအူးနဲ့တအူးကုဆတ်မှုရှိအောင်လက်သေးပေစဉ်တွေခြေနေအမိုက်ပုံတွေစီစဉ်ထားတယ်လို့သိရပါဗါးလက်မဲ့ဝဲယူတဲ့အခါမှာလည်းသုံးပေချားပြီးဝဲယူနိုင်မှုကိုပြင်ဆင်ထားတယ်လို့သိရပါဗတိဆန်ဦးရင်ကိုလာအောက်သူတွေထဲမှာကလေးတွေကအများဆုံးလာရောက်ကြတာဖြစ်တာကြောင့်ကလေးတွေအတွက်ကာကွယ်ရေးအစီအစဉ်တွေအတိုင်းစောင်ရက်ထားတယ်လို့သိရပါဗါးအဲကျွန်တော်တို့ဖွင့်ဖို့အတွက်ကိုတင်ထားတာကတော့အဓိကတော့ကျွန်တော်တို့ကကျွန်တော်တို့ရှင်မဒီအလုံသမဝန်ကြီးဌာနကနေပြီးတော့ရင်ဘာဒီဘာဒီလှုပ်ရမယ်ဆိုတော့အချက်၄ ညချက uh ်တွေပေါ့เนาะထုံမြန်နာရှိတယ်အဲ့ဒီပုံမှာကျွန်တော်တို့လောက်ဆောင်ပြီးသွားပြီလာရောက်စစ်ဆေးပြီးပါဆိုတော့အဲ့ဒီစာအုပ်အလိုအမှန်ငွေချီဌာနကပဲပြန်တင်ထားပါတယ်အဲ့ဒီကစစ်ဆေးပြီးတာနဲ့ကျွန်တော်တို့ကဒီတိုင်းဒေတာကြီးအဆူရဖွဲ့ကိုပြန်လဲကွန်ပျူကိဖိမကွန်ပျူဘဲပေးပါဆိုပြီးတော့အဲ့ဒီစာအုပ်ကျွန်တော်တို့ထပ်ပြီးတော့တင်ရမှာပေါ့တင်ပြီးတော့မှတိုင်းဒေတာကြီးအဆူကနေပြီးတော့ပြန်လဲကွန်ပျူမှကျွန်တော်တို့ကပြန်ဖုံးရမယ်နေတာဖြစ်ပါတယ်ခင်ဗျာအဲ့ကျွန်တော်တို့ကစစ်တာတော့ဒီ တယ်လူမှုဖွံ့ဖြိုးရေးပေါ်เนาะအလို့ငမဝန်ကြီးဌာနပြီးတော့လာပြီးစစ်မှာဖြစ်ပါတယ်ခင်ဗျာအဲဒီမှာအဆောင်တော်ပြောဆိုတယ်ဘဲကျမ်းမာရေးဝန်ကြီးဌာနကဒီစစ်စေးအဖွဲ့နေပေါင်းပြီးတော့လာစစ်မှာဖြစ်ပါတယ်ခင်ဗျာကလေးကစားကွင်းကိုလည်းအစ်ပြန်လဲတည်ဆောက်တာมาဖြစ်ပြီးទីခိုက်မှုအ ਨੇ ဆုံးနဲ့ယောဂကုသမှုもရှိအောင်စီစဉ်သွားမယ်လို့ဆိုပါတယ်ဒါအပြင်မြောက်ရုံကိုလည်းအစ်ပြန်လဲတည်ဆောက်တာมาဖြစ်တယ်လို့သိရပါတယ်ရန်နာဘုံစိရိဇံဥယျာဉ်မှာမျိုးစေ့ပေါင်းတရားတမျိုးရှိပြီးအကောင့်ရေပေါင်း 1198กองရှိတယ်လို့သိရပါတယ်ခင်ဗျာကျွန်တော်တန့်စင်ထုံးမှာ